အားလုံးပဲမင်္ဂလာပါခင်ဗျာ11 Photoshop မြန်မာမှာကြိုဆိုပါတယ်ဒီနေ့ tutorial လေးတစ်ခုလုပ်ပြချင်ပါတယ်အဲ tutorial ကတော့ကျွန်တော်တို့ drop shadow ဆိုတဲ့ tutorial လေးဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံး file new ကိုတွားပါမယ်ကျွန်တော်တို့အခုဒီ tutorial ဆိုရင်ကျွန်တော်တို့ Facebook cover photo အတွက်ဖြစ်တဲ့အတွက်ကျွန်တော်တို့ Facebook cover photo site ကိုကျွန်တော်တို့ရေးရမှာဖြစ်ပါတယ်အဲကျွန်တော်တို့အရင်ဆုံး Facebook cover photo site ကကွန်ပျူတာအတွက်ကျွန်တော်တို့ကွန်ပျူတာနဲ့သုံးမယ်ဆိုရင် width က820အဲကျွန်တော်တို့ဒီ height က300စနစ်ဖြစ်ပါတယ်အဲကျွန်တော်တို့ဒီမှာ resolution က300ဖြစ်ပြီးတော့ကျွန်တော်တို့ဒီမှာ color မှုမှာ RGB color ကိုရွေးထားပါတယ် 16 bit color ကိုသုံးထားပါတယ် okay ဟုတ်ပြီကျွန်တော်နောက်ထပ် file new အဲဒါကျွန်တော်တို့ mobile အတွက်ဖြစ်တဲ့အတွက် mobile မှာဆိုရင် width က640ဖြစ်ပါတယ် wide မှာ640 height က360 okay ကျွန်တော်တို့သူ့ကို color တခြား color ကိုပြောင်းမယ်control backspace နဲ့ကျွန်တော်တို့ဒီ background color ကိုကျွန်တော်တို့က control backspace နဲ့ color ပြောင်းလိုက်တော့ပါတယ်ဟုတ်ပြီကျွန်တော်တို့ control A ပြီးရင်ကျွန်တော်တို့ desktop အတွက်ဘက်ထဲကိုကျွန်တော်တို့တွတ်ထည့်မယ်ပြီးရင်ကျွန်တော်တို့ဒီမှာ layer 1 နဲ့ background ကို select လုပ်ပြီးတော့ကျွန်တော် center မြည်အောင်ထားမယ်okay ကျွန်တော်တို့ကွန်ပျူတာမှာမြင်ရမှာဆိုရင်ကျွန်တော်တို့ဒီကနေဒီကျွန်တော်တို့အကုန်မြင်ရပြီးတော့ဖုန်းမှာမြင်ရမှာဆိုရင်ကျွန်တော်တို့ဒီအတွင်းထဲကဒီ gray color အတွင်းကိုပဲမြင်ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီ gray color အတွင်းထဲကိုကျွန်တော်ဒီမှာ line လေးနဲ့မှတ်လိုက်အောင်okay ကျွန်တော်ဒီမှာ height ထားမယ်ဒီ layer ကိုကျွန်တော်ဒီ color ကိုလည်းကျွန်တော်ဒီ gray color အဖြစ်ပြောင်းမယ် control backspace နဲ့ဟုတ်ပြီကျွန်တော်ဒီမှာစာရိုက်မယ်11 Photoshop ဆက်လက်လုပ်မယ်ကျွန်တော်တို့ဒီမှာ character အဲ့ character ကိုကျွန်တော်ဒီဘက်မှာမတွေ့ဘူးဆိုရင်ကျွန်တော်ဒီမှာ window ထဲက character နေလိုက်ရင်ဒီမှာပေါ်လာပါမယ်ဒီ character ထဲမှာကျွန်တော်တို့ကဒီမှာကျွန်တော်ရဲ့ဒီစလုံးတစ်လုံးလုံးနဲ့အကွာအဝေးပေါ့နော်အကွာအဝေးကိုကျွန်တော်တို့ကဒီမှာ880လို့ပြောင်းထားတဲ့အတွက်ကျွန်တော်တို့အဲ့ဒါကို0ကိုကျွန်တော်တို့ကပြောင်းပေးရမယ်ကျွန်တော်တို့ဒီမှာလဲဒီ site ကိုကျွန်တော်တို့ကကြည့်ပေးရပါမယ်ကျွန်တော်တို့လိုချင်တဲ့ font ကိုရွေးပါမယ် select နှစ်ခုလုံးလုပ်လိုက်မယ်ကျွန်တော်တို့ background နဲ့ဒီ text ကိုကျွန်တော်တို့ select လုပ်ပြီးကျွန်တော်တို့ align လိုက်မယ်
ဟုတ်ပြီကျွန်တော်အလဲတဲရောက်သွားပြီလေတဲရောက်သွားပြီဆိုတာ ਨੇ ကျွန်တော်ဒီ test file 11 photoshop ဆိုတော့ကျွန်တော် double click နှိပ်မယ်ဒီနားမှာကျွန်တော်ဒီ double click ဒီဘေးနားလေးကိုနှိပ်လဲရတယ်ဒါမှမဟုတ်ဒီမှာကျွန်တော်ဒီမှာ layer style ကျွန်တော်တို့က layer style ကိုကျွန်တော်တို့ကဒီမှာ fx လို့ပေးထားပါတယ်အဲ့ဒါကိုနှိပ်ပြီးတော့လေကျွန်တော်သွားလို့ရတယ်ခုကျွန်တော်တို့လုပ်ချင်တာ drop shadow ဆို drop shadow ကိုသွားမယ်ဟုတ်ပြီကျွန်တော်ဒီမှာ drop shadow တွေကိုကျွန်တော်တို့ကအများကြီးဖန်တီးပေးထားတယ်ဖြတ်လိုက်မယ်တချို့မှာတော့ကျွန်တော်တို့ drop shadow တခုတည်းပါမယ်ဒီလို drop shadow တွေကျွန်တော်တို့ဒီမှာအများကြီးဖန်တီးလို့ရအောင်ကျွန်တော်ဒီ CC မှာပဲပါတဲ့အတွက်ကျွန်တော်တခြား old version တွေမှာဆိုရင်ကျွန်တော်တို့ဒီကျူတိုတွေကအလုပ်လုပ်မှာမဟုတ်ပါဘူးကျွန်တော်တို့ဒီမှာ drop shadow ဟုတ်ပြီကျွန်တော် drop shadow ကိုဒီမှာကျွန်တော် use global light ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့အရိပ်ကိုကျွန်တော်ပဲချမလဲအဲ့ဒါကိုကျွန်တော်တို့အရင်ရွေးမယ်ဟုတ်ပြီ distance ကျွန်တော် distance ကိုလည်းကျွန်တော်တို့ကရွေးမယ်ကျွန်တော်ဒီ spread ကိုလည်းကျွန်တော်တို့ကဒီမှာ0ထားမယ်ကျွန်တော်တို့ဒီမှာ side ကိုလည်း10ရပါတော့ဒါကျွန်တော်တို့ကိုထားခြင်းတော့ထားလို့ရတယ်တအားကြီးလက်မလုံးသွားစေနဲ့ကျွန်တော်တို့ကဒါမျိုးတွေအများကြီးဖန်တီးမှာဖြစ်လို့ဒီမှာကျွန်တော်တို့ဒီမှာသိထားမှာကကျွန်တော်တို့ဒီမှာဒီ blend mode ကိုလည်းကျွန်တော်တို့ normal ထားပြီးဒီမှာ color ကိုလည်းကျွန်တော်တို့ဒီမှာ black ထားမှာဖြစ်ပါတယ်ကျွန်တော်တို့ဒီပတိုင်ကမှာလည်းဒီ text ကိုကျွန်တော်တို့က color ကိုအဖြူထားကြရမှာ white ထားကြရမှာဖြစ်ပါတယ် okay ကျွန်တော်တို့ဒီမှာ drop shadow ကိုနောက်တော့ plus လေးတစ်ချက်နှိပ်လိုက်လို့ရတယ်ဟုတ်ပြီဒါနောက်ထပ် drop shadow နောက်တစ်ခုထုတ်ပွားလိုက်တာဖြစ်ပါတယ်တူဘီကလေးလောက်လိုက်တာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ distance ကိုကျွန်တော်နည်းနည်းလေးပြင်မယ် size ကိုနည်းနည်းလေးပြင်မယ် okay ကျွန်တော်တို့ထပ်ပွားမယ် distance ကိုနည်းနည်းပြင်မယ် size ကိုနည်းနည်းပြင်မယ်ဟုတ်ပြီနောက်တစ်ခုထပ်ပြီးရွေးမယ် distance size ကျွန်တော်တို့တစ်ခုထပ်ရွေးမယ် distance size we are good here man distance size good here man okay okay နေလိုက်မယ်ဟုတ်ပြီကျွန်တော်ဒီမှာ share တွေထွက်လာပြီ drop share တွေအဲ့မှာကျွန်တော်တို့ဘာထည့်လုပ်ရမလဲဆိုရင်ကျွန်တော်တို့ new layer အဲ့မှာကျွန်တော်တို့ဘာ color ကိုသုံးနေတယ်ဆိုရင်ကျွန်တော်တို့ဒီမှာ color ကိုအပြောင်းလေးသုံးမယ်ပြီးကျွန်တော်ဒီမှာ brush tool ကိုယူမယ်ဆိုတော့ဒီမှာ soft round ဆိုတဲ့ဟာလေးပေါ့နော်အဲ soft round ဆိုတာဟာလေးကိုယူလိုက်မယ်ကျွန်တော် sign နဲ့ကြည့်မယ်
nè site nè biển chi mẹ site chi mẹ thì mà cho nó đủ opacity của cho nó ở trên nó cái 16 nút thả cái mẹ của cho nó opacity thắt short mẹ Obi cho nó opacity thắt short mẹ site của là thắt chi mẹ Ui cho nó opacity thắt bị đó short mẹ site của là thắt chi mẹ opacity của 2 thả mẹ Ok cho lâu rồi giả bị lâu rồi giả đấy Ok đào ra cho nó đủ cả là và nó cho thì tuyến này quay này cho nó cũng là nó chỉ mới rồi thì phía nó cũng bảo mấy rồi phone này bộ máy này chỉ mới rồi cho tuyến này đi về bảo mấy ở bị nó được mà nó trẻ sao nó có thể vậy mấy nào trái cho nó là drop share số bị đó cho nên mình sao vậy lại mấy Ở biết cho nó thì má cho nó phong của gì mấy phong của nó từ tí để hàm được của nó của suy này mấy dễ biết này cho nó má ca lão cho nó ấp siêu ông kèm chào mấy ở biết cho được mà sai của lẽ cho mấy cho nó cài đàoပြန်သွားမယ်သွားပြီးတော့ကျွန်တော်စလုံးတစ်ခုနဲ့တစ်ခုဒီမှာအကွာဝေးရှိတယ်ကျွန်တော်အဲ့ဒါကိုတင်မယ်ကျွန်တော်ဒီ drop share ဆိုရဲစာသားလေးကိုကျွန်တော်ဒီ layer 2ရဲ့နောက်ကိုသွားမယ်ခွေးကျွန်တော်တို့ဒီမှာ11 Photoshop ဆိုတဲ့ဟာကိုကျွန်တော်တို့က duplicate layer အနေနဲ့ Control J ဟုတ်ပြီအဲ့ဒီဆိုင်ကျွန်တော်တို့ကအောက်က11 Photoshop ဆိုတဲ့ဟာကိုကျွန်တော်တို့က hide လုပ်လိုက်မယ်ပြီးကျွန်တော်ဒီ layer ကို right click raster light type ဟုတ်ပြီကျွန်တော်ဒီအပေါ်မှာလဲ layer 2ကိုကျွန်တော်တို့နောက်တဲ့ duplicate layer အဖြစ်ပြောင်းမယ်Okay, layer 2ကိုပြန်ပြီး hide လုပ်လိုက်မယ် layer 2ကို copy ကို select လုပ်ထားမယ်ပြီးရင်ကျွန်တော်တို့ခုနက11 Photoshop copy ဆိုတဲ့ဟာရဲ့ကျွန်တော်ဒီအကွက်ကလေးတွေပေါ့နော်အဲ့အကွက်ကလေးတွေကိုသွားမယ်ပြီးရင်အဲ့အကွက်ကလေးနားမှာပဲကျွန်တော်တို့က control ကိုဖိထားပြီးတော့ကျွန်တော်ကဒီအကွက်လေးတွေကို left click နှိပ်လိုက်ကျွန်တော်ဒီမှာ select လုပ်ပြီးသားဖြစ်သွားပြီပြီးကျွန်တော်တို့ delete ကိုနှိပ်လိုက်မယ်ပြီးရင် control D ဆိုရင်ကျွန်တော်တို့ select လုပ်အောင်မှာဖြစ်ပါတယ်ကျွန်တော်တို့ချင်တဲ့11 Photoshop drop share လို့ဆိုတာကိုကျွန်တော်တို့ရပါပြီဒီဗီဒီယိုလေးကိုကြည့်ပြီးရကျေးဇူးတင်ပါတယ်ကျွန်တော်တို့ YouTube channel မှာလည်း11 Photoshop ဆိုတဲ့ channel ကိုကျွန်တော်တို့ subscribe လေးနဲ့ like share subscribe လေးလုပ်ပေးကြပါမယ်Facebook မှာလည်း11 Photoshop ဆိုတဲ့ page ကို like လေးလုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်နောက် tutorial မှာထပ်တွေ့အောင်